မင်္ဂလာပါပြည်သက်ကြီးရှင်ဒီနေ့မှမိသားစုတွေရဲ့ခေါင်းဆောင်ဖြစ်တဲ့မိဘတွေမိသားစုဝင်တွေကိုဘယ်လိုခေါင်းဆောင်မှုတွေပေးပြီးတော့ဘယ်လိုစောင့်ရှောက်မလဲဆိုတဲ့အကြောင်းအရာကို message ပေးသွားခြင်းပါတယ်ခေါင်းဆောင်မဲ့သူဆိုတာကခေါင်းဆောင်နိုင်မဲ့အရေးချင်းတွေရှိမှသာခေါင်းဆောင်ဖြစ်မှာပါဒါဆိုရင်မိသားစုဝင်တွေရဲ့ခေါင်းဆောင်ဖြစ်ဖို့ဘယ်လိုအရေးချင်းတွေရှိရမှာလဲဘာတွေလိုအပ်မှာလဲတချို့မိဘတွေကြပြန်တော့အကြောင်းအမျိုးမျိုးတွေကြောင့်မိသားစုရဲ့ခေါင်းဆောင်မဖြစ်တဲ့အခါမှာကိုယ့်မိသားစုကိုထိရောက်တဲ့အောင်မြင်မှုတွေရအောင်လို့မလုပ်ပေးနိုင်တော့ပါဘူး။ဒါကြောင့်မိဘတွေအနေနဲ့ငါမိဘနေရာမှာနေမှာလားတိတိချာချာဆုံးဖြတ်ပြီးတော့တပြိုင်နက်တည်းကိုယ့်မိသားစုဝင်တွေအတွက်ဘာတွေစပြီးလှုပ်ဆောင်မှာလဲ။အဓိကအချက်ကတော့ခေါင်းဆောင်တဲ့သူကအခြေခံစိတ်ဓာတ်ကိုကတက်ကြွလှုပ်ရှားနိုင်ပြီးတော့လူတစ်ဖက်သားကိုအပြုသဘောဆောင်တဲ့အပြုအမူတွေ positive action တွေကတော့မရှိမဖြစ်လိုအပ်ပါတယ်။သားသမီးတွေဆိုတာကမိဘရဲ့အပြုအမူတွေကိုကြည့်ပြီးတော့တင်ယူရင်းသူတို့ရဲ့ဘဝကိုအဲ့ဒီလိုပဲဖြတ်တန်းကြတာပါ။ဒီတော့မိဘတွေအနေနဲ့အပြုသဘောဆောင်တဲ့လှုပ်ဆောင်ချက်တွေတွေးခေါ်ဆင်ခြင်မှုတွေကသူတို့အတွက်ကိုစံပြတဲ့ဖွယ်ဖြစ်စေပြီးတော့မိဘတွေကသားသမီးတွေရဲ့ model တွေဖြစ်မှန်းမသိဖြစ်လာတာပါ။မိဘတွေကဒါကိုသိပြီးတော့အလေးကျင့်ကောင်းတွေကိုလက်တွေ့လှုပ်ဆောင်ပြရင်မိမိကိုမိမိပိုးပို့ပြီးတော့နားလည်လာသလိုခေါင်းဆောင်နိုင်တဲ့အရေးအတူတွေလည်းတိုးတက်တိုးလာပါတော့တယ်။နောက်ပြီးမိဘတွေအနေနဲ့ကိုယ့်ရဲ့ခေါင်းဆောင်မှုစွမ်းရည်ကိုအမြဲပြန်ပြီးတော့စမ်းစစ်နိုင်ရမယ်။ဒီလိုမှမပြုလုပ်နိုင်ရင်တော့မိသားစုရဲ့အနာဂတ်ကခက်ခဲသွားနိုင်ပါတယ်။ဒါကြောင့်မိဘတွေအနေနဲ့အခုငါကမိသားစုမှာဘယ်လိုနေရာရောက်နေတာလဲငါတို့မိသားစုအတွက်ဘာတွေလုပ်ပေးမလဲငါတို့သားသမီးစီကနေဘယ်လိုရလကောင်းနေပြန်လူကျင်တာလဲသားသမီးရဲ့စန္ဒတွေကတော့ဘာတွေလဲဒီလိုအမြဲတမ်းစမ်းစစ်နေရင်သားသမီးနဲ့မိဘကွာဟာချက်တွေကရှိလာတော့မှာမဟုတ်ပါဘူးမိဘကအပြုသဘောဆောင်တဲ့ဆက်ဆံပြောဆိုမှုတွေနဲ့သားသမီးကိုပြုမှုခဲ့မယ်ဆိုရင်မိဘရကျင်တဲ့ရလကောင်းတွေရလာမှာပါတခါကလေးမှလည်းမိဘတွေကစူးစူးဝါဝါနဲ့အော်ဟစ်ဒေါ်လာထွက်ပြီးတော့အပြည့်သဘောဆောင်တဲ့အပြုမှုတွေပြုခဲ့ရင်လေသားသမီးကသူတို့လက်တွေ့ဘဝမှာအဲ့ဒီလိုပဲပြုမှုတော့မှာပါအပြုသဘောဆောင်တဲ့အမူအရာတွေရှိတာဟာအရေးချင်းပြည့်ဝတဲ့တကယ်ခေါင်းဆောင်ပါပဲဩဇာရှိတဲ့ခေါင်းဆောင်စီမှာတွေ့ကြုံရတဲ့အခြေအနေအရရတွေမှာတုံ့ပြန်နိုင်တဲ့အပြုသဘောဆောင်တဲ့နည်းလမ်းတွေအများပဲရှိတယ်ဒါကြောင့်မိဘတွေအနေနဲ့သားသမီးနဲ့စကားမပြောခင်ပြန်သုံးသပ်ပြီးတော့ငါဘာကိုဘယ်လိုပြောမှာလဲပြောလိုက်တဲ့စကားကဘယ်လောက်ထိထိရမလဲအဲ့ဒီလိုတွေးပြီးတော့ပြောရင်သားသမီးကလည်းသူတို့မှာသားသမီးတာဝန်တွေရှိပါလားငါတို့အတွက်မိဘတွေကအကျိုးတရားတွေရစေပါလားငါတို့မှာမိဘအပေါ်တာဝန်တွေတင်နေပါလားသူတို့အခုလိုစဉ်းစားပြီးတော့တည်လာပါလိမ့်မယ်စင်ကြယ်လာပါလိမ့်မယ်တခါတလေမှလည်းမိသားစုပြဿနာလေးတွေရှိလာတဲ့အခါမှာမိဘရဲ့ရှူထောင်ကနေပဲမဆုံးဖြတ်ပဲနဲ့သားသမီးရဲ့အမြင်မြင်နိုင်အောင်ကြည့်ပြီးတော့သူတို့ကိုအခွင့်အလမ်းလေးပေးပြီးကိုယ့်သဘောထားကိုပြောင်းပြီးတော့ပြဿနာကိုဖြေရှင်းနိုင်စွာရှိမှသာခေါင်းဆောင်ကောင်းဖြစ်မှာပါဖြစ်ပေါ်လာတဲ့ပြဿနာကိုဖြေရှင်းတတ်တဲ့မိဘတွေကတော့ကိုယ့်ကိုယ်ကိုယုံကြည်မှုတွေပို့ပို့ပြီးရှိလာပြီးတော့မိဘအရေးအတွေးတွေလည်းမြင့်တဲ့မြင်လာမှာမလွဲပါဘူးရှင်ဉာဏ်ရည်ဉာဏ်စွမ်းအနေနဲ့ခေါင်းဆောင်နိုင်တဲ့မိဘတွေကပြဿနာအရရက်ကိုဖော်ထုတ်တတ်တယ်၊ကင်တွေတတ်တယ်၊ထိန်းချုပ်တတ်တယ်၊စီးကြက်တတ်တဲ့ကိုယ်ပိုင်အရေးအတွေးတွေရှိတယ်နားရတဲ့သဘောပေါက်တယ်ကိုယ့်ရဲ့စိတ်ခံစားမှုကသားသမီးရဲ့စိတ်ခံစားမှုကိုကဲ့တွက်နိုင်တယ်နောက်ပြီးမျှဝေခံစားတတ်တယ်အခုလိုစိတ်ခံစားမှုမျိုးမျိုးတွေကိုပြုမှုနေထိုင်တတ်အောင်သားသမီးကိုလည်းလက်ဆင့်ကမ်းစီမံတင် जा ပေးရပါမယ်ဒီလိုစနစ်တကျစီမံပေးသွားရင်တော့ဖြင့်အကောင်းဆုံးမိဘနေရာကိုလည်းရမယ်မိသားစုတစုလုံးရဲ့ခေါင်းဆောင်ခေါင်းလေးဖြစ်လာမှာပါဆိုတာကို message ပေးရင်းနဲ့နေခုံးချုပ်ပါတယ်ရှင်ကျမကဂျူလီယာကြီးကျူခင်ပါနောက်တစ်ပတ်တူမှလည်းကျမတို့ပြန်ပြီးတော့ဆုံကြရအောင်ပါနော်နားဆင်ပြီးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင် Radio Veritas Asia Myanmar Service